အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ knowledge quota channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီမှာအိမ်တော်မှုဖျားတီဆေးမြင်စုပ်ထိုးဆိုတဲ့ပြန်ပြင်ပြရတဲ့ကိစ္စရက်တွေရှိသလိုအိမ်တော်မှုထဲမှာပါတဲ့အိမ်ဆောက်တဲ့အခါမှာမလုံသိမလုံထိုက်တာတွေကိုလည်းသိထားသင့်ပါတယ်အပင်ဆိုင်တာဝါသနာပါသူတွေအတွက်ဘလို့ပင်တွေကတင့်အိမ်ပတ်ဝန်းကျင်မှာမဆိုင်ရဘူးဆိုတာလည်းသိထားမှာဖြစ်ပါတယ်ဒါကြောင့်ရှေ့မြမကြီးတွေရဲ့အဆုံးမတစ်ခုလည်းဖြစ်တယ်လို့လက်တွေ့ဘဝမှာလည်းထိုက်တဲ့ထိုက်တော့ကိုက်ညီမှုရှိနေတဲ့အိမ်ဆောက်ရမှာမလုံသိမလုံထိုက်တဲ့အကြောင်းလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်စီစဉ်လေးမစခင်မှာကျွန်တော်တို့ channel ကို subscribe လုပ်ပေးထားပါအောင်နော်ကျွန်တော်တို့ channel မှာ Facebook page နှစ်ခုရှိနေပြီးတင်နှစ်တည်းရာ page ကို like and support လုပ်ပေးထားနိုင်ပါတယ်ဒါအပြင်ဗီဒီယိုအသစ်တင်တိုင်းသိရအောင်လို့လည်းခေါင်းလောင်းပုံလေးကိုနှိပ်ပေးထားပါအောင်နော်ဗီဒီယိုတွေကိုမြန်မာစံတော်ချိန်ညနေ 9:00 မှာတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့အစီအစဉ်လေးကိုစလိုက်ကြအောင်ဗျာ။အိမ်ပတ်ဝန်းကျင်တွင်မဆိုင်အပ်သောအပင်များအိမ်ဤအရှိတ်မျက်နှာဘက်တွင်ညောင်၊တပြေပင်များမဆိုင်ရစီးပွားပြတ်တက်သည်။နောက်ဘက်တွင်လက်ပံပင်ထိန်ပင်များမဆိုင်ရတောင်ဘက်တွင်ရှီရှားပင်ဖီးချမ်းငပြောတင်းမောပင်များမဆိုင်ရမြောက်ဘက်တွင်ထန်းပင်စန်းပင်တပန်းပင်နှင့်ရှိရှားပင်မဆိုင်ရအဆိုပါပင်များသည်ပေါ်ပြပါအရက်မျက်နှာများတွင်ရှိနေပါကစီးဝါရုပ်ရော်မီယောဂဘေးရထူပေါ်မီအိမ်တွင်းအိမ်ပင်စုပ်တတ်သည်အလိုလျောက်ရှိနေပါကလည်းနှုတ်ပြစ်ခုတ်ပြင်းတင်ပါသည်အိမ်ဆောက်ရဲ့ရှင်နီတနင်းနေ့ဒုက္ခဆင်းရဲရောက်တတ်သည်တနင်းလာနှစ်လမြောက်တွင်သားသမီးဖွားမြင့်တော်လဲချမ်းသာကြွယ်ဝမီအင်ကစံရည်စပါးပေါ်များကြွယ်ဝမီဗုဒ္ဓဘူးစနေဒုက္ခချမ်းသာရမီကြာသာပတိချမ်းသာကြွယ်ဝမီတောက်ကြသုံးလကြာလင်ဒုက္ခပွားမီနောက်တစ်မျိုးနေနဲ့အိမ်ဆောက်လရွေနီတကူးလချမ်းသာကြွယ်ဝမီကဆုံလဆံရည်စပါးပေါ်များကြွယ်ဝမီဝါကောင်လဥစ္စာစီးပွားတိုးဝမီနတော်လထင်ပေါ်ကြော်သောမီပြာတို့လလူအများချီးမွမ်းမှုရမီတပေါင်းလချမ်းသာကြွယ်ဝမီကြံ၆လတွင်စောက်ပါကပျက်စီးခြင်းများကြုံရတတ်သည်ယနေ့ဖြစ်မှာအိမ်ကိုတစ်သားအခြေပြုပြီးမဆောက်တော့တော့ပါပဲဒါပေမဲ့အတွင်းပိုင်းမှာအလှဆင်တာမျိုးတို့ပရိဘောဂတွေမှာအတွင်းကျဲကျဲတုံးနေကြတာတွေကြောင့်တစ်သားဟာအိမ်တလုံးရဲ့အဓိကအပါအဝင်ပစ္စည်းဖြစ်နေပါတယ်။ရှေ့မြမလူကြီးများကတော့အိမ်နဲ့ပတ်သက်ရင်တစ်ကိုအလွန်စီစစ်ပါတယ်။သင်တို့အနေနဲ့လည်းအိမ်မှာအလှဆင်ဖို့ဝယ်လာတဲ့တစ်ကဘာမျိုးစားလဲဆိုတာသိထားရမှာဖြစ်ပါတယ်။မဟုတ်ရင်ကိုရှာထားသမျှဥစ္စာပစ္စည်းဆုံးတက်တယ်လို့အေးချမ်းနေတဲ့မိသားစုတွေလည်းပျက်စီးတက်တာတွေလည်းရှိတတ်ပါတယ်။ဒါကြောင့်ဘလူတစ်တွေကလူတွေကိုခိုက်တက်တယ်လဲဆိုတာကိုကျွန်တော်တို့ဆက်ပြောပေးသွားပါမယ်เนาะမတုံးအပ်တော့တစ်ရှင်မျိုးနံပါတ်1ခုတ်ပြက်စင်တွဲလောင်းကြနေတော့တစ်ဆွဲချနံပါတ်2တစ်ခွတ်တစ်ကိုင်းကြတော့တွင်တင်နေတော့တစ်လူကောက်တင်နံပါတ်3အဖျားကြီးရဲ့အရင်ရှူတော့တစ်ပီလူနံပါတ်4အရင်ဖျားရှူရဲ့အလဲတွင်ကြီးတော့တစ်နှစ်ပုံနံပါတ်5လန်ကူချောင်းကူတစ်တရာသုံးမဟုတ်တစ်လန်ကူနံပါတ်6အပင်ချင်းအကိုင်းချင်းကြိတ်တော့တစ်ကြိတ်နံပါတ်9အပင်တွင်ငွေရစ်ပတ်နေတော့တစ်နဂါနံပါတ်8နေရီပေါက်ကဲ့သို့အကွက်ထနေတော့တစ်စီးကိုနောက်တစ်မျိုးနေနဲ့အိမ်ချောင်းဆောက်ရတဲ့မတုံးအပ်တော့တစ်တစ်မျိုးနံပါတ်1မိချောင်းနံပါတ်2မအူနံပါတ်3တစ်ခွနံပါတ်4ညောင်းနံပါတ်5ရှီရှာနံပါတ်6တီးတာနံပါတ်9တပြေနံပါတ်8တစ်စိမ့်ရီတာနံပါတ်9ကလောတစဲလက်ပံ7လဲနောက်တစ်မျိုးနေနဲ့အိမ်ချောင်းဆောက်ရတဲ့မပြုတ်အပ်တော့အရာများနံပါတ်1တိုင်ဟောင်းကိုပန်းမဆွဲရနံပါတ်2ထုတ်မဆွတ်ခင်ရက်မမတင်ရနံပါတ်3တိုင်တူတောက်တူကိုကျမ်းပေါ်မပိုစေရနံပါတ်4ကျန်းကင်းတိုင်းနဲ့ဝါမတင်ရနံပါတ်5ခေါင်လျှောက်ခွတွေမပြီးခင်ကျမ်းမဖောက်ရနံပါတ်6တိုင်ထူရမှာတိုင်ချင်းမထီရတိုင်ဖျားမခက်ရလို့လည်းပြောကြပါတယ်နံပါတ်9အိမ်မဆောက်ခင်ချံဝန်းမခက်ရ။နံပါတ်၈ထုတ်လျှောက်ဒိုင်းမြာခေါင်းပန်းတို့ကိုလည်းအလေတက်တက်မှမဆက်ရပါဘူး။နံပါတ်၉အမျိုးမတူတော့တစ်ချင်းမဆက်ရ။နံပါတ်၁၀အိမ်ဟောင်းရဲ့လျှောက်တန်းပေါ်မှာအိမ်တည့်ရဲ့လျှောက်တန်းကိုတင်ပြီးမဆက်ရပါဘူးခင်ဗျာ။တိုးတက်လာတော့ယနေ့ခေတ်အနေထားရအထက်ပါအကြောင်းအရာတွေကိုလုံးဝရှောင်ကျင်ဖို့မဖြစ်နိုင်တော့ပါဘူး။ဒါပေမဲ့လည်းရှေ့ထုံးလည်းမပယ်နဲ့၊ဈေးထုံးလည်းမကျွယ်နဲ့စကားလိုမျိုးပဲ။တတိမထားမိရင်ဒါမှမဟုတ်ကိုကလည်းကံအနေပိုင်းရောက်နေရင်မဖြစ်တင်တာလေးလည်းဖြစ်လာနိုင်ပါတယ်။နောက်ထပ်ပြောပြပေးမှာကတော့အိမ်မက်နဲ့ပတ်သက်တာလေးပါ။လူတယောက်ကကို့အကြောင်းကိုအိမ်မက်မက်စေဖို့ဆိုတာအတော်တော်ခက်ခဲပါတယ်။
။ဘာဖြစ်လို့လဲဆိုတော့ကို့အိမ်မက်တောင်ဘာကိုမက်ချင်လဲဆိုပြီးကြိုတင်စီစဉ်ချထားလို့မှမရတာပဲလေ။ဒါပေမဲ့မဖြစ်နိုင်ဘူးရဲ့လို့တော့မဟုတ်ပါဘူး။အိမ်မက်ဆိုတာမသိစိတ်ကကျွန်တော်တို့ကြုံတွေ့နေရတဲ့ပြဿနာကိုညဘက်မှာအိမ်မက်ဖြစ်အတွင်ပြောင်းလိုက်ခြင်းပဲဖြစ်ပါတယ်။မသိစိတ်ဆိုတာကလည်းကျွန်တော်တို့လူသားတွေနဲ့ရှိနေတတ်တဲ့ငုံစိတ်ပါ။ဒါကိုပဲမသိစိတ်ရဲ့လို့နာမည်ပေးထားတာဖြစ်ပါတယ်။အဲ့ဒီလိုမသိစိတ်ကိုပဲကိုကတွားပြီးအစဖော်ပေးရတာပါ။အဲ့ဒီမသိစိတ်ထဲကကိုကကန့်ညိအောင်လုပ်နိုင်မယ်ဆိုရင်တင်သဘောကျနေသူရဲ့အိမ်မက်ထဲတိတင်ကကြောက်သွားပါလိမ့်မယ်။ဘယ်လိုလုပ်ရမလဲဆိုတာကိုလည်းကျွန်တော်တို့ဆက်ပြောသွားပြပါမယ်နော်။နံပါတ်၁မသိစိတ်ထဲရောက်အောင်လုပ်ပါ။အထက်ကပြောခဲ့သလိုပါပဲမသိစိတ်ကကျွန်တော်တို့ရဲ့အိမ်မက်တွေကိုဖန်တီးတာပဲဖြစ်ပါတယ်။အဲ့ဒီလိုဖန်တီးတဲ့အခါမှာတင်းကသူ့အရှိမသူ့သဘောကျစေနိုင်မဲ့ဥပမာတင်းကိုသတိထားမိစေမဲ့အရာကိုပြုလုပ်ပါချက်ချင်းတရားကိုနုံညံ့တိမ်မွေ့ခြင်းဟာအစပြုတာဖြစ်သလိုသူ့အရှိမကိုယ့်ကိုကားရလို့တော့မလုပ်တင်ပါဘူးသူ့စိတ်ထဲမှာတင်းကိုဆွဲနေအောင်တင်းကိုယ်တိုင်ကဆွဲဆောင်မှုရှိအောင်လေပါရုပ်ရည်လှပမှုနဲ့လည်းမဆိုင်ပါဘူးလူဆိုတာအကြိုက်တစ်မျိုးရှိတာမို့လို့အကြိုက်နဲ့အလိုက်အထိုက်ကလေးတွေကိုလိုက်ရောညီတွေကဖြစ်နေရပါပြီနံပါတ်2တင်းရဲ့ပင်ကိုအနှံတစ်ခုခုရှိပါသေးတင်ဟာတီးခြားရည်မှုတစ်မျိုးမျိုးဒါမှမဟုတ်တီးခြားဆက်ပြားတစ်မျိုးကိုတုံးတက်တယ်ဆိုရင်ထိုအနှံ့တက်ကလည်းတင့်အကြောင်းအိမ်မက်မှတ်ဖို့အထောက်အကူပြုပေးမှာဖြစ်ပါတယ်။ဖြစ်နိုင်ရင်တော့သူမအိတ်ခင်တင့်ရဲ့ကိုယ်ပိုင်အနှံ့တက်ကလေးရနေတာကအကောင်းဆုံးပါပဲ။ဥပမာတင်သုံးဆွဲနေတဲ့အနှံ့ပါတဲ့ရည်မွေးပါတဲ့လက်ဆောင်ကိုသူနဲ့အနီးဆုံးဖြစ်စေမဲ့ပစ္စည်းကိုရွေးချယ်ပြီးဝယ်ပေးလိုက်တာမျိုးပါ။နံပါတ်3တင့်ရဲ့ပင်ကိုပုံစံတစ်ခုခုရှိပါသေး။ဥပမာတင့်မှာကြောင်အကောင်20လောက်ရှိတာမျိုးစတဲ့ထူးခြားတဲ့ပင်ကိုပုံစံကိုပြောပြပါ။ဥပမာတင့်အကြောင်းကိုအိမ်မက်မက်ဆေ့ချ်နဲ့လူတယောက်ကတင့်ကိုဘယ်ရုပ်ရှင်၅မျိုးတွေကြိုက်တတ်တယ်လို့မေးလာခဲ့ရင်တရေကားတွေတော့ကြိုက်တယ်ဆိုတာမျိုးဝတ်တို့ဝါတာမဖြေလိုက်ပါနဲ့ဥပမာကတ်ဝေးစကားလေးကိုကြိုက်တာပေါ့အဲ့ဒီထဲမှာတွန်ဟန်တရုပ်ဆောင်သွားတာအရင်ကောင်းတာပဲစသဖြင့်တိတိကျကျပြောပါစကားကိုတိတိကျကျနဲ့ရေးရေးလဲလဲပြောတတ်နေခြင်းကလည်းသူ့အိမ်မက်ထဲကိုတင်ရောက်စေမယ့်နည်းလမ်းတစ်ခုပါပဲနံပါတ်၄စစ်မှန်သောချီးမွမ်းစကားပြောပါလူတိုင်းဟာကဲ့ရဲ့စကားပြောခဲ့တဲ့လူတွေကိုအမြဲမမှတ်ထားနိုင်ကြပေမဲ့ချီးမွမ်းစကားပြောခဲ့တဲ့သူတွေကိုတော့တစ်သက်လုံးမှတ်ထားနိုင်ကြပါတယ်။လူတယောက်ရဲ့စိတ်မှန်သောအရေးချင်းတစ်ခုအတွက်ချီးမွမ်းစကားပြောပါ။ချီးမွမ်းစကားပြောပေးခြင်းဖြင့်တင့်အကြောင်းကိုသူ့အနေနဲ့ပုံမှန်မိနိုင်ပြီးသူ့ရဲ့မတိစိတ်ကိုလည်းရောက်သွားဖို့ကလည်းအခွင့်အလမ်းရှိပါတယ်။ကဲပိတ်သက်ကြီးဒီလောက်ဆိုရင်အိမ်ဒီမှာမတုံးတဲ့တစ်သားတွေနဲ့သူ့အိမ်မက်ထဲအလဲသွားမဲ့နီးလန်းတွေကိုတိလောက်ပါပြီနော်။ခုဗီဒီယိုလေးကနေပရိသတ်တွေကိုဘဝဒုဒ္ဒတိုးစီမယ်လို့လည်းထင်မိပါတယ်။ပရိသတ်တွေအနေနဲ့လည်းဘဝဒုဒ္ဒရရှိစေခဲ့ရင်ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်သွားပေးပါဦးနော်။အားလုံးပဲပျော်ရှင်ကြပါစေခင်ဗျာ။